ਸੀ ਨਾ ਆ ਨਾ 2028 ਸ਼ਾਮ ਆ ਪਿਓ ਜਾ ਵੇ ਹਾਂ 2028 ਸ਼ਾਮ ਆ ਪਿਓ ਜਾ ਹੈ ਹਾਂ ਬਗੋ ਜਾਓ ਟਕਾਰੇ ਸੌਂ ਇਹਨੇ ਸੌਂ ਲੈ 2028 ਸ਼ਾਮ ਆ ਕੋਮਲੀ ਉਹ ਚੋਰ ਹੋ ਬੋ ਚੋਰ ਲੋ ਬੋ ਪਿਆ ਚੋਰ ਗਿਆ ਬੂਏ ਆ ਐ ਚੋਰ ਪਿਓ ਨੇ ਆ ਮੇਰੀ ਆ ਤੂੰ ਮਾਮਾ ਮੈਂ ਮੈਂ ਆ ਛੋ ਲੈ ਲੋ ਵੀ ਵੀ ਤੂੰ ਅਜਾਈ ਲੈ ਲੈ ਬੋ ਨਾ ਆ ਲੋ ਲੋ ਵੀ ਵੀ ਦਾ ਸੂ ਜਿੰਨ ਆ ਬੋ ਸੂ ਜਿੰਨ ਸੋ ਆ ਲੈ ਤੂੰ ਇਹ ਦੀ ਸੇਕ ਆ ਮੈਂਗਲੀ ਸੇਕ ਬੋ ਕੋ ਜੀ ਤੂੰ ਮਾ ਤੂੰ ਯਾਂ ਦੋਨਾ ਤੋਂ ਨੀ ਲੈ ਸੇ ਨੋ ਸੇਕ ਯਾਂ ਜੀ ਲੈ ਸੇ ਨੋ ਪਿਆ ਮਾ ਕੂ ਮਾ ਦੇ ਤੋਂ ਮਾ ਪਿਓ ਨੇ ਮਿਆ ਉ ਅਲੂ ਨਾਉ ਮਾ ਸੇਕ ਪਿਆਨ ਬਿਓ ਦਾ ਲੀ ਆ ਦੀ ਲੋ ਸੀ ਦੇ ਪਿਆ ਮਾ ਪਿਆਨ ਬਿਓ ਅਲੂ ਪਿਆਨ ਬਿ ਛੋ ਆ ਅਲੂ ဒီစိတ်ဆွဲဘူးဆိုင်လေးကဒီရောက်မှာပေါ့နော်ဥပမာမောင်စုံရိုင်းရင်စီတီမှာဆိုင်ခွဲဖွင့်လာပေါ့နော်အမန္တလေးမှာတော့သူကနှစ်ဆိုင်ရှိတယ်ရောက်မှာတော့ခုမှသူကဆိုင်ခွဲဖွင့်တာဖြစ်တဲ့အတွက်ပြီးတော့စိတ်ဆွဲဘူးကစိတ်ဆွဲဘူးကကိုကြီးနဲ့ကျွန်တော်နဲ့ခင်တဲ့အတွက်ဒါကျွန်တော်တို့ဒါတက်ရောက်ပါမယ်ပေါ့နော်ဟုတ်ကဲ့ကျွန်တော်ကိုယ်တိုင်ဝေ့ရတာတော့တိတ်ပြီးတော့သဘောမကျဘူးပေါ့နော်ဒါပေမဲ့အဲ့လိုလက်ဆောင်ပေးရတာဘူးပေါ့ဆိုရင်တော့သဘောကျပါတယ်ဘာတော့ရှိလို့ရှိသင့်တာပေါ့နော်လူတိုင်းမှာတော့သူ့အနေနဲ့ဒီကောင်တော့ပြည့်ဘူးပွဲလည်းပြီးသွားတာပဲဒီပြည့်ပွဲရတာပဲဒီပြည့်ကဘူးပေါ့နော်ဟိုသွားတာပဲဒီပြည့်ဆိုရင်တော့ဒါဟိုကို့မှာအကြိုက်လို့မဝင်ဘူးဆိုရင်တော့ပါရှိတော့ရှိတာတဲ့ဟာဆက်ပါဆက်ပါဟိုလောလောဆယ်ကကျွန်တော်အခုဒီတပုတ်ကားလေးပေါ့နော်အဲ့ဒါလေးကိုကျွန်တော်အေးလေးမှာရိုက်ပြီးသွားပြီအဲ့ကားပြီးတော့ကျွန်တော်ကို့မှာဘယ်လိုချက်ချက်ပြီးရလဲဟိုဒီဒီဈာရဲမှာပေါ့နော်ဒါရုပ်ရှင်ကားလည်းပါထည့်ရတယ်ပြီးတော့3လပိုင်းနဲ့မှာလေဇလုံးနဲ့တွဲထားရိုက်လို့ရှိတယ်ပြီးအဲ့နောက်ပိုင်းမှာတော့ရုပ်ရှင်ကားနဲ့ဇလန်းတွဲနဲ့ပြီးတော့အဲ့လိုညပြီးတော့ဝင်ရှိတယ်ဟုတ်ကျွန်တော်ဟိုကနောက်ပိုင်းကတော့ကျွန်တော်ဟိုလိုဆောင်လေကျွန်တော်တို့ကအဲ့အရင်အများကြီးရေးဆွဲခွင့်မရှိဘူးပေါ့နော်ပြောမယ်ဆိုရင်ရေးဆွဲခွင့်မရှိဘူးကိုယ်ပေါ်လာတဲ့ဇလန်းကိုမှဘယ်လိုထပ်ပြီးတော့အကောင်းဆုံးပြန်သေးဖို့ဆောင်ပြီးပေါ့နော်အဲ့လောက်ဒီပဲကျွန်တော်ဟိုစူးစမ်းလို့ရတယ်ဟုတ်ကဲ့ဇလန်းမမူတည်ပြီးတော့ကျွန်တော်တို့ဘယ်လိုသေးဖို့ဆောင်လဲပေါ့နော်အကောင်းဆုံးပြန်ဘယ်လိုသေးဖို့ဆောင်လဲဆိုတာပဲကျွန်တော်တို့ကစူးစမ်းခွင့်ရှိရောအရင်ကတော့ကျွန်တော်တို့ကဒီကျွန်တော်တို့က frame ချင်းနဲ့ပဲအရင်ကကျွန်တော်တို့က user bug ကိုသိပြီးရှိတယ်ဟုတ်လားဒါရက်ဟောင်းပဲအကောင်းဆုံးပြန်လောက်ပါတော့တတ်နိုင်ဆုံးတော့ကွဲအောင်တော့စူးစမ်းနေတာတချို့ဟာလေးတွေကကျွန်တော်ပေါ့နော်ကျွန်တော်တို့အမြင်တစ်ခုပေါ့နော်ကျွန်တော်ဖြည့်စစ်ချင်တာဇလန်းလေးတွေကိုမတူတာလေးပေါ့နော်အဲ့လိုမျိုးပြိတဲ့ရင်ထဲလဲရောက်စီမယ်ပြီးတော့ဒီလိုမျိုးကွဲထွက်တဲ့ဟာလေးကိုကျွန်တော်ဟိုရိုက်ချင်တာပေါ့နော်ရိုက်ချင်တာပေါ့ဒါပေမဲ့ဟိုဟာလေးကြောင့်လည်းကျွန်တော်တို့အခြေအနေမျိုးကြောင့်ရိုက်ရတာလေးရှိတယ်ဘယ်လိုပြောမလဲဒီအားလုံးပေါ့နော်အားလုံးကဘယ်လိုခေါ်မလဲပြောမယ်ဆိုရင်ညာဒီဝင်းဝိုင်းထဲမှာကျွန်တော်တို့ကဝင်အောင်လုပ်ရတာဖြစ်တဲ့အတွက်ပေါ့အဲ့ဒီအတွက်ကိုအများကြီးစဉ်းစားရတယ်ပေါ့နော်စဉ်းစားရတဲ့အတွက်ဒီအစ်တွေတော့ကောအဟောင်းတွေတော့ကောကျွန်တော်တို့ဒီကိုပေါ်လာတဲ့ဇလန်းကိုပဲကျွန်တော်တို့ကဒါအကောင်းဆုံးဖြစ်အောင်ရွေးချယ်ပြီးတော့ကြိုက်နေရတာဟုတ်ဟိုကျွန်တော်ပြောချင်တာလည်းအဲ့လိုမျိုးတွေပေါ့နော်ဇလန်းတော့ကုလို့တစ်ခုထွက်လာလို့ရှိရင်ဟိုလိုမျိုးကောကွဲပြားပြားလေးဖြစ်စေချင်တယ်ပေါ့နော်အာဒီတစ်ခုပေါက်လို့ရှိရင်ဒီနောက်ဟာတည်းကဒီလိုမျိုးပဲရိုက်တယ်ဆိုတော့မမှန်ဦးလည်းမဟုတ်ဘူးပေါ့နော်မှန်လည်းမမှန်ဘူးပေါ့ကျွန်တော်အမြင်ပေါ့နော်ဒါတော့ဟိုကျွန်တော်မားလာရှိလည်းခွင့်လွတ်ပေးပေါ့နော်ဟိုခွင့်လွတ်ပေးပါပြီးတော့ဒါပေမဲ့ကျွန်တော်တို့ဟိုပေါ့အစ်တွေအနေနဲ့အဟောင်းတွေအနေနဲ့ပေါ့နော်ဟုတ်လို့ပေါ့လေဒီလိုမျိုးဟိုပါပေါ့ဒီဇလန်းတစ်ခုတစ်ခုထွက်လာလို့ရှင်တိတ်ပြီးမကွဲတဲ့ခါကြတော့ပေါ့နော်ဟိုလူကလည်းဓာမျိုးတေးဥဆောင်လာတယ်ဒီလူကလည်းဓာမျိုးတေးဥဆောင်လာတယ်အဲ့လိုမျိုးကြာတော့ရှင်ပြိတဲ့အမြင်မှလည်းဖြစ်လာနိုင်တယ်လीဖြစ်လာနိုင်တဲ့အတွက်ဒီဇလန်းတွေပေါ့နော်မတူတဲ့ဥစားလေးတွေဟိုကျွန်တော်ထွက်စီခြင်းလဲဟုတ်တချင်ကတော့အဲ့လိုမျိုးကျွန်တော် professional မဟုတ်ဘူးပေါ့နော်ဒါပေမဲ့ကျွန်တော်အခုဟိုတန်လေးတော့ကျွန်တော်ပြန် train နေရပေါ့ train နေတဲ့အတွက်ဒါနောက်ပိုင်းတော့အဲ့လိုဆိုပြီးမဆိုပြီးတော့မသိသေးဘူးပေါ့နော်အခုလောလောဆယ်ကတော့အဲ့လိုမျိုးရှိနေပါဦးဒါကတော့သူ့အားနေချက်အားသာချက်တော့ရှိတော့ပေါ့နော်ရှိတဲ့အတွက်အားသာချက်ပြောင်းဘယ်လိုကြိုးစားရမလဲပေါ့အများကြီးစဉ်းစားရတာပေါ့ချော့တာအစကတ်လေဩချော့ရရင်တော့ဘယ်လိုပြောရမလဲအဲ့လိုလည်းမဟုတ်ပါဘူးဒါဒီသုံးဝင်ကန်းတော့မပါတာလေးပါပဲအဲ့ဒါလေးပဲအဲ့လိုအဲ့တိုင်းပဲလုပ်တာစိတ်ကောက်တဲ့တာကျွန်တော်တော့စိတ်ကောက်တော့မဟုတ်ဘူးရဘယ်လိုပြောရကျွန်တော်ကကြတော့စိတ်ကဒဲလို့တမပါပဲအဲ့လိုဆိုတော့ဟိုတခါကြရင်စိတ်ကျွန်တော်စိတ်ထဲမှာမကြည့်တယ်လို့ကျွန်တော်ထွက်လာတော့ဟန်မဆောင်တော့ဘူးမဆောင်တော့ဘူးစကားဆိုလဲကျွန်တော်ကအဲ့လိုမျိုးတခါကြရင်ဒဲကြီးပြောလိုက်တော့သူများတော့ကျွန်တော်မသိလို့ရှိရင်စဲလို့ဖြစ်တယ်ဒါပေမဲ့ကျွန်တော်ကအဲ့ဒီဘုံနဲ့ပြောတာမဟုတ်ဘူးဒါပေမဲ့အဲ့လိုတော့စကားလဲပဲပြီကျွန်တော်မပြောပြတတ်ဘူးဒါဖြစ်ချင်တယ်လားဒါပဲကျွန်တော်ကအဲ့လိုမျိုးဆိုတော့တခြားဟာကြတော့
ဟူကိုလည်းတော့လည်းပြန်ပြီးထိနေတာစိတ်ကောက်တက်တာတော့မဟုတ်ဘူးအဲ့လိုခါကျစိတ်ကစိတ်ထဲမှာတစ်ခုပြစ်သွားမျက်နှာမှာအရင်သိသွားဟန်ဆောင်လို့မရဘူးအဲ့ကြောင့်အဲ့တော့ဘာမှမပြောတော့တာပေါင်းတယ်ကျွန်တော်အဲ့နေရာထွက်ထွက်သွားလိုက်တာပဲပေါင်းတယ်အဲ့လိုမျိုးအဲ့လိုပဲနေတယ်အဲ့တော့ကျွန်တော်စကားတောင်းမပြောဆိုတာအဲ့ဒါကြောင့်ပေါ့နော်ဟိုမပေါ့မစကားကိုကျွန်တော်ကမပြောခင်လဲစဉ်းစားတယ်ပြီးတော့စကားတစ်ခုပြောသေးရင်တော့မှစကားအဲ့ဒီစကားကိုဒီမှာပြောရမယ်ဆိုရင်တော့မှကျွန်တော်ပြောသင့်မပြောသင့်ပြန်စဉ်းစားတယ်နောက်ကြမှကျွန်တော်ပြောသင့်တယ်ဆိုတော့တော့တန်းတန်းလို့ကျွန်တော်ထိန်းတော့အဖားပါပါစိတ်မြန်တာနဲ့စာရင်းတော့ငါပြောသင့်တာတော့ဒီတော့မကြိုက်ဘူးဆိုရင်ကျွန်တော်မကြိုက်ဘူးကျွန်တော်မလုပ်ရှင်ကျွန်တော်အဲ့လိုပဲကျွန်တော်ပြောတယ်။ဒါပြည့်ရမလား။ဘာကြောင့်ဒါပေမဲ့အကြောင်းမဲ့ကျတော့ကျွန်တော်မှရှိတယ်။ဒါပေမဲ့တစ်ဖက်သူမှကြောက်တော့ပြည့်ရမလား။ဟိုသူတို့ဟောင်မချက်ဘူးပြောလိုက်လို့ခါကြတယ်။ဒီမှာကျွန်တော်ဒါအမှန်တရားပြောတာပဲ။ဒါပေမဲ့အမှန်တရားလည်းတိုင်းချက်။လက်ပြတဲ့ခါကျတော့ဒေးဦးမန်တရားသွားပြောတာ။သူ့ဟာကျတော့နည်းနည်းပေါ့ကျွန်တော်တော်ပြူးထင်တာပဲ။အဲ့လိုရှိတယ်ပေါ့နော်။ရှိလေကျွန်တော်ကဘာကြောင့်လဲဆိုတဲ့အကြောင်းမဲ့ကျတော့ကျွန်တော်မှအပြည့်ရှိပြီပါလား။အဲ့တော့ကျွန်တော်ကတော့ဘာမှကြည့်လို့ပေါ့မယ်။ကျွန်တော်လည်းစကားပေါ်မှာတော့ကျွန်တော်ကဝင်ယူတယ်တော့ကျွန်တော်အကြောင်းကောင်းကောင်းသိရတူကကျွန်တော်ဘေးမှာကျွန်တော်ပေါင်းနေတဲ့သူကိုအဲ့လိုပါတခြားသူတွေကတော့ကျွန်တော်အကြောင်းသိမသိကြဘူးကျွန်တော်အပေါ်ရံပဲကြည့်ဆိုနေတာဆင်းသေးပဲကွာညပေါင်း40ရှိပြီပေါ့နော်အောက်ဒီမို့တစ်ခုနဲ့ရက်နေလာတာညပေါင်း40လည်းရှိပြီပြီးတော့ရန်ကုန်မှာလည်းဒါပေါင်းပေါင်းသုံးဒီဆိုင်ရင်စီးပြီးမှာဖိုင်ဝဲဖွင့်နေတာဖြစ်တဲ့အတွက်အဲဒီဆိုင်တွေကကကစတမာမိတ်ဟောင်းမိတ်တွေများလာရောက်အားပေးကြအောင်ဖိတ်ခေါ်ပါတယ်ပြီးတော့ဒီကမကလည်းညပေါင်း40မကဒီတော့မကညပေါင်းများစွာတိုးတက်အောင်မြင်ပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်